ဟိုကျွန်တော်နာမည် PE လို့ခေါ်ပါတယ်အာ PE ဆိုတော့ဟိုကဗျာရေးတယ်စာရေးတယ်နာမည်ပေါ့နာမည်ရင်းကတော့ခင်မောင်ရင်ဖြစ်ပါတယ်ကနေဒါကိုရောက်တာ16နှစ်ကျော်ကျော်လောက်ရှိပြီပေါ့new daily မှာပဲကျွန်တော်တို့ dbb အစီအစဉ်နဲ့ပေါ့လေ dbb program မှာကျွန်တော်လုပ်နေတာပါရခိုင်ပါသာအစီအစဉ်ရဲ့တာဝန်ခံအစီအစဉ်မှုလုပ်နေတာပါနောက်ကြတော့ new daily မှာကျွန်တော်တို့နိုင်ငံရေးအင်အားစုတွေနဲ့နိုင်ငံရေးဒီ support တွေကနည်းလာတယ်ပေါ့လေအဲ့တော့ရည်ရည်ရတာခက်ခဲလာအဲ့တော့မိသားစုရဲ့ရှေးကိုကြည့်ပြီးတော့ကနေဒါကလည်းကနေဒါနိုင်ငံကလည်းခေါ်တယ်ဆိုတော့အဲ့ဒါနဲ့လာဖြစ်သွားတာပါအဲကျွန်တော်ဒီပြည်ပနေပြီးတော့ပေါ့လေအပီပီဟိုပြည်ပနေပြီးတော့နိုင်ငံတကာမှာရောက်နေတဲ့ကျွန်တော်တိုင်းရင်းသားပါဝင်ပေါ့လေ88မျိုးဆက်ဒီအကုန်လုံးပေါ့လေဆိုတော့အားလုံးကတတ်နိုင်သလောက်ကိုစွမ်းနိုင်သလောက်ကျွန်တော်တို့ထောက်ပံ့ကူညီနေကြတာပေါ့လေဒါပေမဲ့ကျွန်တော်တို့အားမရဘူးဒါအမှန်တမ်းပြောတာပါကျွန်တော်တို့လုံးဝအားမရဘူးကျွန်တော်တို့ရဲ့ဒီတက်မကကျွန်တော်တို့ပို့ပြီးတော့ဒီဟိုကလေးတွေကိုပေါ့နော်အခုလက်နက်ကန်တိုက်နေတဲ့ကလေးတွေPDF တွေကိုကျွန်တော်တို့ဒီတက်မကပို့ပြီးတော့တို့လိုအပ်ချက်တွေကိုပို့ပြီးတော့ဖြည့်ဆည်းပေးခြင်းတယ်။ဒါပေမဲ့ကျွန်တော်တို့အဲ့အတွက်လည်းအစွမ်းကုန်ကျွန်တော်တို့ကြိုးစားတယ်။ဟိုစနေတလင်းကလေးအားရရခိုင်တော့ကျွန်တော်တို့မနာဘူး။ကျွန်တော်တို့မှဟိုနားရဲဆိုလို့စနေတလင်းတွေပဲရှိတယ်။ကျွန်တော်တို့မနာပါဘူး။